ားလုံးပဲမင်္ဂလာပါဒီကနေ့ပြုလုပ်ကျင်းပတဲ့ပွဲကတော့အစိုင်းနဲ့ဦးလန်းချောင်းအထူးကူဆရာဝန်ကြီးပါမခဦးသိမ်းမြင့်မှာဦးလန်းချောင်းလှူရှာမှုမှန်တော်ယောဂကောင်းစဉ်ဖြင့်ယနေ့မတ်လ19ရက်နေ့ရန်ကုန်မြို့ UMFCC ရဲ့ခန်းမမှာအခုလိုကျင်းပခဲ့ပါတယ်ဒီကျမ်းမာရေးဟောပြောပွဲလေးကိုဝင်းပြဝင်းလျှော်ယောဂအလုံးအတွက်အထူးလိုအပ်တဲ့ Zifam Provider မှအဓိကကွင်ကြီးပံ့ပိုးပေးထားပါတယ်ယောဂဖြစ်တဲ့အကြောင်းတွေကိုဘာကြောင့်ဖြစ်လဲဆိုတော့အခုတည်းကတော့ဘာကြောင့်ဖြစ်တယ်ဆိုတာတိတိကျဘယ်သူမှမပြောနိုင်သေးဘူးဒီကျွန်တော်တို့သိပ္ပံပညာတိုးတက်လာတယ်ဆိုပေမဲ့အခုတည်းကကျွန်တော်တို့မရှာနိုင်တဲ့ယောဂတွေအများကြီးပဲဘာကြောင့်ကြောင့်ဖြစ်မှန်းတိတိကျမသိဘူးဒါပေမဲ့လူနာကတော့တကယ်ကိုခံစားနေရတာသူ့ကိုမေးလိုက်လို့ရှိရင်သူမပြောဘူးသူဗိုက်နာနေတယ်အဆင်မပြေဘူးအဲ့တော့ environment လို့ပြောတာပေါ့နော်ပတ်ဝန်းကျင်အခြေအနေကြောင့်လို့ကျွန်တော်တို့ဖြစ်တယ်လို့ပြောတယ်နံပါတ်1ကတော့မျိုးရိုးမြန်းဖြစ်သလားပေါ့နော်မျိုးရိုးဖြစ်လို့ရှိရင်ဖြစ်နိုင်တယ်နောက်တစ်ခါတော့အိမ်သားထဲမှာတယောက်ကိုယ်ပတ်ဝန်းကျင်မှာတယောက်ဖြစ်ရင်ကိုယ်လည်းအမူအကျင့်ကကူးလာတယ်တယောက်မှာဖြစ်လို့ရှိရင်ဂျန်တဲ့လူကလည်းအဲ့လက္ခဏာလေးလည်းဖြစ်တယ်နောက်ငငယ်တုန်းကမိခင်နဲ့နီးနီးကပ်မနေရဘူးမိခင်တို့ကိုအကြ ాయి မစို့ရဘူးပေါ့နော်တချို့ဆိုရင်မိဘနဲ့ဝေးနေတယ်တချို့ကတော့အဖေမကငငယ်တဲ့ဆုံးသွားတယ်နောက်အဖေမကနောက်အိမ်အောင်ပြုတ်သွားတယ်အဲ့လိုမျိုးပေါ့မိဘရဲ့မြစ်တာကိုလုံလောက်မရတဲ့လူတွေကအဲယောဂါတွေကြီးတဲ့ခါကျမှဖြစ်တာများတယ်အဲ့တော့ငငယ်လေးကကလေးတွေကိုနူးနူးထွီးထွီးဆက်ဆံမှုမိဘမြစ်တာအလုံလောက်ပြီးဘူးတချို့လည်းမိဘကမပြီးနိုင်တဲ့ခါကျအတော်ကြီးအကိုကြီးကပြီးတယ်အဲ့လိုလူတွေကကျတော့ဒီယောဂါအဖြစ်များတချို့ကျတော့ငငယ်လေးကအရင်အထီးကျန်တယ်ဘဝမှာသူ့မှာအခက်အခဲတွေအများကြီးပဲစားဖို့တောက်ဖို့အဆင်မပြေဘူးသူများကြီးမှာသွားအလုပ်လုပ်ရတယ်အနှိမ့်စိတ်ခံရတယ်အဲ့ဒီလူတွေကကြီးလာတဲ့ခါကျတဲ့ခါတော့ဒီယောဂါတွေဖြစ်တာများတယ်နောက်အစားတောက်ပုံစံတွေလွဲတာပေါ့နော်ညမိုးချုံမှာတအားစားတယ်ကိုကြိုက်တာဆိုရင်စားတယ်မကြိုက်တာကိုမစားဘူးအဲ့လိုလူမျိုးတွေရတယ်ဖြစ်တာများတယ်။နောက်ကျွန်တော်တို့စားလို့ရှိရင်ညညတတာစားဖို့လိုတယ်။ fiber တွေလည်းအများကြီးလိုတယ်ရည်တက်တဲ့လူတွေအဲ့တော့ fiber နဲ့အမြင်တက်ကိုသူမညမတစားသုံးတဲ့လူတွေဆိုလို့ရှိရင်ဒီအရာတွေကဖြစ်နိုင်ပါတယ်။နောက်တစ်ခုကတော့တချို့လူတွေကဒီဥလန်းချောင်းထဲမှာပိုးဝင်တဲ့လူတွေပေါ့တချို့ဝင်းလျှောလိုက်တယ်ဝင်းလျှောပြီးတဲ့အခါကျလို့ရှိရင်နောက်ပိုင်းမှာဒီဥလန်းချောင်းလှုပ်ရှားမှုမမှန်တဲ့ယောဂဖြစ်လာတယ်ပထမတော့ဝင်းရှိုးတဲ့ယောဂဖြစ်တယ်နောက်ပိုင်းကျတော့ဝင်းရှိုးတဲ့ယောဂပျောက်သွားပြီးတော့ဒီယောဂဖြစ်လာတယ်။နောက် psychological factor လို့ခေါ်တယ်စိတ်ပိုင်းဆိုင်ရာတွေစိတ်ဖိစီးမှုများလို့ရှင်တယ်လူတွေကဒီယောဂဖြစ်တယ်။နောက်ငငယ်တုန်းက abuse လုပ်ခံတဲ့ဟာမျိုးတွေယောဂဖြစ်တယ်။နောက်တချို့ကကြတော့စိုးရိမ်စိတ်တအားများတယ်။ဘာလို့ပဲဖြစ်ဖြစ်တအားစိုးရိမ်နေ။ဘိုက်ထဲမှာနေနေနာတဲ့ငါခွဲမြန်ခွဲရတော့မလားဦးတက်မြန်ဖြစ်ပြီလားဆိုရင်စိတ်တအားများတဲ့လူတွေမှလည်းဒီယောဂါဖြစ်တယ်။နောက်တစ်ခါကျတော့စိတ်သက်ကြရတယ်။တချို့ကဘာဖြစ်ဖြစ်နည်းနည်းလေးဖြစ်တာနဲ့စိတ်သက်ကြရတယ်။သူရဲ့ personality ကဟိုစိတ်သက်ကြန့်ခိုင်မှုမရှိဘူးပေါ့နော်။တခုခုဆိုစိုးရိမ်တယ်၊သူကြောက်တယ်၊စိတ်သက်ကြလွယ်တယ်။အဲ့လိုလူတွေကဒီယောဂါဖြစ်များတယ်။နောက်တစ်ခါတချို့ကျတော့မိသားစုတို့၊တငယ်ချင်းတို့ပတ်ဝန်းကျင်ရဲ့အထောက်ပံ့ကိုသိမရဘူး။တချို့လူကတော့ကံကောင်းတယ်။အပေါင်းအသင်းတွေကကောင်းတယ်နော်။ပေါင်းအသင်းတွေကကိုယ့်ကိုအားပေးတယ်။ကောင်းတဲ့အပေါင်းအသင်း။တချို့ကျတော့စားတဲ့ကွာအာဒီယောဂရရတော့ကြောက်စရာကြီးပါဗာမြန်ဖြစ်နေတယ်ဆိုတော့မကောင်းတဲ့ဘက်ကနေသူအမြင်နဲ့လူပေါ့အဲ့လိုလူတွေ ਨੇ အနေများတဲ့လူတွေကဒီယောဂဖြစ်တာများတယ်နောက်သူ့ရဲ့ပညာရေးအဆင့်တန်းမို့လဲမူတည်တယ်တချို့အဲပညာနည်းနည်းလေးနှိမ့်နေလူတွေမှာလဲဘာမှဘူးသူတာမရှိတဲ့ခါကျဖြစ်တယ်တချို့ကျတော့လဲပညာတော့တက်တယ်တက်ပြီးမဲ့ stress တွေများတယ် genetic တွေများတယ်အလုပ်များတဲ့ခါကျလဲဒီယောဂဖြစ်တယ်အဲ့တော့ပညာအဆင့်တန်းကဒီယောဂဖြစ်တာ ਨੇ ဆိုင်လားဆိုတော့ဆိုင်တယ်လို့လဲပြောလို့ရတယ်မဆိုင်ဘူးလို့လဲပြောလို့ရတယ်နောက်တစ်ခါတော့ဦးနဲ့ပတ်သက်တဲ့ဟာတွေပေါ့နော်ဦးလန်းချောင်းကပတ်သက်တဲ့ဒီယောဂအစာရင်နဲ့မဆိုင်ဘူးတချို့ကတော့ကျွန်တော်တို့လာလာပြတယ်အစာရင်ယောဂဖြစ်တယ်အစာရင်ယောဂပြတယ်တကယ်တော့အစာရင်ယောဂဖြစ်တာမဟုတ်ဘူးတကယ်တကယ်အစာရင်ဦးလန်းချောင်းကိုသတ်မှတ်လိုက်လို့ရှင်ဆက်ဆက်ချင်းဗဇက်ကနေမြူလို့ရှင်အစာမျိုးပြွန်နေကိုရောက်အစာမျိုးပြွန်ကနေအစာရင်ကိုရောက်အဲ့တော့အစာမျိုးပြွန်ယောဂတွေကိုကုတဲ့ဟာကုထုံးကတသက်အစာအိမ်မှာဖြစ်လို့ရှင်ကုတဲ့ကုထုံးကတသက်နောက်တစ်ခါဦးသိန်းဆိုတာကိုရောက်မယ်ဦးသိန်းဆို small intestine small intestine ကိုရောက်လို့ရှင်ကုတဲ့ယောဂကတသက်ယောဂရှာဖွေတဲ့နီးရလည်းတသက်အကဥမာကြီးလေးကိုရောက်ဥမာကြီးလေးမှာဖြစ်တဲ့ယောဂတွေကတသက်ကုတာတသက်တချို့ကလည်းဘိုက်နာရင်အစာရင်အစာရင်လို့သတ်မှတ်ထားတာတချို့ကအစာရင်ယောဂမဟုတ်ဘူးဘိုက်နာတဲ့အကြောင်းတွေကအများကြီးပဲနောက်တစ်ခါဘိုက်ရဲ့အပြင်မှာသရွရွဆိုတာရှိတယ်ကြောက်ကတ်ဆိုတာရှိတယ်သဲကြိတ်အိတ်သဲကြိတ်ပြွန်နောက်တစ်ခါအမျိုးသမီးအင်္ဂါတွေရှိတယ်ကြိုးယူတွေရှိတယ်ဘိုက်နာတဲ့အကြောင်းတွေကအများကြီးတဲ့မမ IBS ကတော်တော်ကိုအဖြစ်များတဲ့ယောဂတွေမှာပါပါတယ်နောက်ဦးလန်းချောင်းကတုံ့ပြန်မှုမမှန်ဘူးပေါ့နော်တုံ့ပြန်မှုမမှန်ဘူးဆိုတာကကြောင်မို့လဲသူ irritable bowel syndrome လို့သတ်မှတ်ထားတာဥပမာကျွန်တော်ငရုတ်သီးစားတယ်ဆိုရင်ဆက်တဲ့အရာသာကိုကျွန်တော်တို့ရတယ်တချို့ကြတော့မဟုတ်ဘူးငရုတ်သီးလေးတစ်ဖက်စားတာနဲ့ကိုမျက်နှာနီရေးပြီးချွေးတွေပြန်ဝင်းနေတာအဆောသူကအရန် sensitive ဖြစ်တယ်ဒါမို့ sensitive ဖြစ်တဲ့လူတွေကဒီယောဂဖြစ်တာများတယ်တချို့ကနည်းနည်းလေးဥပမာအ
ตัวเก้าเนี่ยรูปย่อเลยเขาจะรอเอริติกเขาเนี่ยเก้าเนี่ยรูปย่อเลยเอกรีบีอาร์เลยทำให้มีเยียร์จ่าเนาะเอริติกพิจารณาบทชั่วเลยเซนซิทีฟคันซามุเลยเรื่อยๆบอกคันซามุเลยเรื่อยๆที่โยกเอาพิมพ์ยาเลยแต่ชั่วเราคันสิ่งมาเลยสิ่งกับเบียวเบ้บาพิบิคันซามุว่าใครเนี่ยคันซามุมีอะไรรูปย่าที่โยกเอาพิมพ์ยาเลยแล้วอุลันยาวอาซาชีพจ่าเลยมาเก้าเนี่ยรูปย่อพิมพ์ยาเลยแล้วก็จันโรรูอุลันยาวนู่ขันอากุมาชีเดชจ่าเลยกงโนว่
AC လို့ဟာမျိုးပေးတယ် antidepressant ပေးတယ်တချို့လူနာပြောတယ်ဆရာကျွန်တော်စိတ်ယောဂဖြစ်နေတာမဟုတ်ဘူးဟုတ်တယ်စိတ်ယောဂဖြစ်နေတာမဟုတ်ဘူးဒါပေမဲ့ဘာလို့ပေးလဲဆိုတော့အုံနောက်နဲ့ဟိုစက်ထားတဲ့အာဟုန်ကြောတွေရှိတယ်အဲ့ဒီအာဟုန်ကြောတွေကိုနည်းနည်းလေးညင်အောင်လုပ်ပေးလို့ရှိရင်မတက်တာမှာတချို့လူနာကကျွန်တော်လိုအပ်လို့ရှိရင် AC အပြော့စားလေးစိတ်ကြသေးအပြော့စားလေးထွက်ပြလို့ဟာမျိုးတွေကျွန်တော်တို့ပေးပါတယ်နောက်ဦးလမ်းကြောင်းထဲမှာပိုးတွေပုံမှန်မဟုတ်တော့ဘူးပေါ့နော်ကျွန်တော်တို့ဦးထဲမှာပိုးတွေကဘယ်လောက်ရှိတော့ green နဲ့ရှိတယ်အဲ့ဒီပိုးတွေပုံမှန်အလုံးမလုပ်တော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ယောဂါစဖြစ်တယ်အဲကျွန်တော်တို့အင်္ဂလန်ကိုပညာသွားတင်တဲ့အခါကျတော့ကျွန်တော်တို့ဒီကနေသွားတယ်သွားတော့ဟိုရောက်တဲ့အခါကျွန်တော်တို့ဝင်းရှော့ဝင်းပစ်ဖြစ်တယ်ဘာလို့ဖြစ်တယ်ဆိုတော့သူတို့ရှိမှရှိတဲ့အစားအသောက်ထဲပုံစံနဲ့ကျွန်တော်တို့အစားအသောက်ပုံစံတခြားစီပဲတခြားစီဆိုတော့ကျွန်တော်တို့စိတ်ထဲမှာပြောတာအ
ဒီလိုပဲဒီအနောက်နိုင်ငံလူတွေကျွန်တော်တို့ဘုံမှာပြည်လာလို့ရှိရင်ကျွန်တော်တို့အစားတောင်းနေတွေ့လို့ရှိရင်သူတို့မခံနိုင်ဘူးဝင်ပြတ်တယ်ဝင်ရှော့ဆိုဦးထဲမှာပါတဲ့ပိုးတွေကလေ အများကြီးဒီယောဂအထောက်အကူပြုတယ်ဒါမှမဟုတ်နောက်ပိုင်းမှာကျွန်တော်တို့ဒီပိုးတွေကိုပြုပြင်တဲ့ဆေးတွေကိုအများကြီးကျွန်တော်တို့ထွင်လာကြတယ်ထွင်လာတော့ဘာတွေထွင်လာကြပရိုဘိုင်ယိုတစ်စ်ဆိုတဲ့ဆေးတွေထွင်လာတယ်အဲ့တော့ဥလန်ချောင်းယောဂမှာလည်းကျွန်တော်တို့ပရိုဘိုင်ယိုတစ်သုံးပါတယ်တခါတလေကြောက်လို့ရှိရင်ခန္ဓာကိုယ်ရဲ့တရရွတ်တူသဲကြီးတို့ကအလုပ်ကောင်းကောင်းအလုပ်မလုပ်ဘူးဆိုလို့ရှ
Yang irritik pelu aji deh luli, tiap kali luli, ayah-ayah kuji bel luji deh luli. Alul luli ya IBS juga cedek, no di buku itu tiap temar, no. Bahaya pilih tu agresif cedek. Tuk tu tu pihak naga tu miao, yuyu pior ada ku tu lulu bo, alul lulu miori ya cedam miao. Soro di pung lim ni no, baca IBS cedek surau, tapi apa macam temar, no. Tu aro pior luci le, yang sebenarnya pior ni le. Lucai le, yang gumia tu tu ku pelai dana ku, hekne, agne pih dalang tu pelai nai nabo, no, irritable pih de luri, irritable, no, bahpih pih, sensitive pih long aji de hari, elu luri macam pih miah barai.